ကို motivation မရှိဘူးအာယုံစုစိုက်နေစွမ်းလဲအားနေတယ်ထင်နေရင်ဒိုပါမင်းနဲ့နေတာကြောင့်ဖြစ်နိုင်ပါတယ်ဒါဆိုရင်ဒိုပါမင်းကဘာလဲဘဝမှာစိတ်ခွန်အားမရှိအရာရာကိုလက်မြောက်အရှုံးပေးခြင်းဖြစ်နေသူနဲ့ပြောင်းပြန်အဆုံးမဲ့စိတ်ခွန်အားစွန့်အင်တွေရှိနေတယ်လို့ထင်ရတဲ့သူကိုတွေ့ဘူးတယ်ဆိုရင်မိတ်ဆွေဟာသူတို့နှစ်ဦးကြားကဒိုပါမင်း level ခြားနားချက်ကိုမြင်ခဲ့ရတာပါအခြားသောအကြောင်းရင်းတွေများစွာရှိနိုင်ပေမဲ့ဒိုပါမင်းရေချိန်ခြားနားချက်ကအရင်ခံအဆုံးဖြစ်ပေးတဲ့အရာပဲဖြစ်ပါတယ်ဒိုပါမင်းနည်းလွန်းရင်စိတ်အားတက်ကြွမှုမရှိဘူးဒိုပါမင်းများရင်တော့လူကစိတ်အားတက်ကြွနေမယ်အခုဗီဒီယိုမှာဒိုပါမင်းဆိုတာဘာလဲမိမိရဲ့စွမ်းအင်အာယုံစူးစိုက်နေစွမ်းနဲ့စိတ်အားထက်သန်မှုတွေကိုရေရှည်ထိမ့်သိမ့်နိုင်အောင်ဒိုပါမင်းကိုဘယ်လို leverage လုပ်ကြမလဲဆိုတာတွေကိုပြောပြသွားပါမယ်ဒိုပါမင်းဆိုတာဘာလဲဒိုပါမင်းဆိုတာအုံနောက်အတွင်းကအာယုံကြောဆဲတစ်ခုနဲ့တစ်ခုအကြားမှာသတင်းအချက်လက်တွေပို့ပေးတဲ့ neurotransmitter ဓာတ်တစ်မျိုးပါသူကလူတွေမှာဖြစ်တဲ့စိတ်ပျော်ရွှင်မှုနဲ့နာကျင်မှုစိတ်အားတက်ကြွမှုအာယုံစုစိုက်မှုလှုပ်ရှားမှုနဲ့ဆွဲလန်းမှုတွေမှာအဓိကအခန်းကဏ္ဍကပါဝင်ပါတယ်မြို့ပြည်စာအင်ဂျင်နီယာနည်းပညာနဲ့ဖန်တီးထားတဲ့ကြွက်တွေဆိုရင်ဒီလိုဒိုပါမင်းတွေမထုတ်နိုင်တာကြောင့်အစာကိုထွက်မရှာနိုင်ပါဘူး။တည်သွားတဲ့အထိအစာနဲ့ခံပြီးတာနေပါလိမ့်မယ်။ဒါကြောင့်ဒိုပါမင်းတဘာဝကိုသိရင်မိမိရဲ့စွမ်းအားအာယုံစုစိုက်နိုင်စွမ်းနဲ့စိတ်အားတက်ကြွမှုတွေကိုရေရှည်ထိန်းသိမ်းနိုင်ရေးအတွက်အကျိုးရှိနိုင်ပါတယ်။ဒိုပါမင်းကို tonic ရဲ့ fix ရဲ့ဆိုပြီးနီလန်းနဲ့မျိုးနဲ့ထုတ်ပါတယ်။ tonic ကအုံနောက်ထဲမှာပုံမှန်အတန်နဲချင်းစီထုတ်နေတဲ့ low level baseline ဖြစ်ပါတယ်။ physics ကတော့ baseline အထက်ကိုရောက်နေတဲ့ထုတ်လွှတ်မှု peaks တွေကိုပြောတာပါတနည်းအားဖြင့်လုံဆော်မှုတစုံတရာရှိလာချိန်အုံနောက်ထဲမှာရုတ်တရက်ဒိုပါမင်းတွေအများကြီးထွက်လာတာကိုပြောတာပါဒီနှစ်ခုအတက်ကြပေါ်မူတည်ပြီးကိုယ့်ရဲ့စိတ်အားတကြွမှုစိတ်ခံစားမှုအခြေအနေတွေပြောင်းနိုင်ပါတယ်ဒိုပါမင်းရာဇဝင်ဒါပြီးရင်တော့ကိုယ့်ရဲ့ဒိုပါမင်းရာဇဝင်ကိုသိဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ကိုလက်ရှိဘယ်လောက် motivated ဖြစ်တယ်ဘယ်လောက်ထိ drive ရတယ်လဲဆိုတာတွေကမကြသေးမီကကို့မှာဒိုပါမင်းအတိုင်းတာဘယ်လောက်ရှိခဲ့တယ်လဲဆိုတဲ့အချက်ပေါ်မှာမူတည်လို့ပါပဲဥပမာ Instagram post တစ်ခုကိုတွေ့လိုက်တယ်ကိုကြိုက်တဲ့အရာဖြစ်တာကြောင့်ဒိုပါမင်းတက်လာတယ်ဒါကိုဒိုပါမင်း hit တယ်လို့ခေါ်ပါတယ်နောက် post တစ်ခုဆက်ကြည့်တယ်ဒါပေမဲ့ပထမတစ်ခုလောက်တော့ရင်ခုန်စရာမကောင်းတော့ဘူးအကယ်၍တာပေါ့ဒုတိယမြောက် post ကိုအရင်တွေ့ခဲ့ရင်ပထမ post ကိုတွေ့တော့ငါလိုပဲစိတ်ဝင်စားစရာကောင်းရင်ကောင်းနေမှာပါဒါမှမဟုတ်ဒုတိယ post ကိုပဲနောက် 3-4 ရက်နေမှတွေ့တာဆိုရင်လဲစိတ်ဝင်စားစရာဖြစ်နေအောင်မှာပါဒါကြောင့်တစုံတစ်ခုလှုပ်လိုက်လို့ဒိုပါမင်းဘယ်လောက်ရတယ်ဆိုတာကအဲ့ဒီအရာကိုလှုပ်ဖို့ရောက်နေချိန်မှာကိုယ့်ရဲ့ဒိုပါမင်း baseline ကဘယ်လောက်ရှိတယ်လဲသူ့မတိုင်မီကဒိုပါမင်း peak ဘယ်လောက်ရှိခဲ့တယ်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်ဒါဆိုရင်ဘယ်အရာတွေကဒိုပါမင်းကိုများများထွက်စေတယ်လဲလူတွေလှုပ်လေလှုပ်ထရှိတာတွေကိုဖော်ပြပါမယ်ချောကလက်ကဒိုပါမင်းကိုပုံမှန် baseline level ထက် 1.5 ဆပိုထွက်စေတယ်ဒါပေမဲ့အချိန်ခဏလေးသာခံတယ် sex လုပ်ခြင်းကဒိုပါမင်းကိုပုံမှန်ထက်2ဆပိုထွက်စေတယ်နီကိုတင်းက 2.5 ဆပိုထွက်စေတယ်ကိုကင်းကလည်း 2.5 ဆပိုထွက်စေတယ်နောက်တစ်ခုကတော့ amphetamine မှာသူက baseline level ထက်10ဆပိုထွက်စေပါတယ်တကယ့်ကိုမြင့်မားတဲ့ဒိုပါမင်းထုတ်နှုံးပါပဲလေ့ကျင့်ခန်းသူကလည်း sex လုပ်ခြင်းလိုပဲ2ဆထွက်စေပါလိမ့်မယ်ဒါပေမဲ့ကိုဘယ်လိုလေ့ကျင့်ခန်းမျိုးကိုနှစ်သက်တယ်လဲပေါ်မူတည်ပြီးမှအမျိုးမျိုးဖြစ်နိုင်ပါတယ်ဥပမာကိုကဝိတ်မရတာကိုနှစ်သက်သူဆိုလို့ရှိရင်ဝိတ်မနေတဲ့အချိန်မှာဒိုပါမင်းပိုထွက်ပါမယ်နောက်တစ်ခုက positive ဆန်တဲ့အကြောင်းအရာတွေကိုပြောပြခြင်းကလည်းဒိုပါမင်းကိုတက်စေပါတယ်ဒါကြောင့်နေ့စဉ်ကြားနဲ့ရေးပြီးတစ်ခုခုကို appreciate လုပ်တတ်တဲ့အကျင့်ပြိုးထားရင်အကျိုးရှိနိုင်ပါတယ်နောက်တစ်ခုက caffeine နဲ့ပါသူကတော့ဒိုပါမင်းကိုနည်းနည်းလေးသာတက်စေပါတယ်လေ့လာတွေ့ရှိချက်တစ်ခုအရ caffeine တဲ့ဟာ coffee ကနေရဘယ်ကနေရပါဒိုပါမင်း receptor အရေးအတွက်ကိုပိုတိုးစေတာကြောင့်ဒိုပါမင်းအကျိုးသက်ရောက်မှုကိုပိုများစေနိုင်တယ်လို့ဆိုပါတယ်ဒါပေမဲ့သူ့ကြောင့်ဒိုပါမင်းထွက်နှုံးဟာအပေါ်ကဟာတွေနဲ့ရှင်းရင်တော်တော်နည်းပါတယ်နောက်တစ်ခုက workout မလုပ်ခင် energy drinks တောက်တာပါဒါဟာစွမ်းဆောင်ရည်တိုးဖို့ရည်ရွယ်တာမှန်ပေမဲ့ရေရှည်အတွက်တော့အကောင်းဆုံးနည်းလမ်းမဟုတ်ပါဘူးကြားလာရင်ကိုယ့်ရဲ့ဒိုပါမင်းထုတ်လုပ်နိုင်စွမ်းစိတ်ဓာတ်ခွန်အားနဲ့ energy level တွေကိုပါထိခိုက်လာနိုင်ပါတယ်ကျွန်တော်တို့လူသားမျိုးစိတ်ရဲ့အခြေခံအကျဆုံးစိတ်ဝင်စားမှုဟာပိုပြီးရလို့တဲ့စိတ်ဖြစ်တယ်ဒိုပါမင်းကတော့ရှာဖွေခြင်းကိုမောင်းနှင်ပေးတဲ့သူဖြစ်တယ်အစာရှာမယ်ရေရှာမယ်မိဖက်ရှာမယ်စသည်ဖြစ်ပေါ့ဒါကိုပုံနာလေအောင်ကိုလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကလူတူအဖြစ်မြင်အောင်ကြည့်ကြမယ်ကျွန်တော်တို့မနက်မှာနိုးလာတယ်
ရှေကနဲနေပြီးအစာကလည်းအနှဲငယ်ပဲကြံတော့တာကိုတွေးလိုက်ရတယ်ဒါတွေကိုရှာဖွေဖို့ဆိုရင်စွမ်းအားထုတ်နိုင်ဖို့လိုတယ်အပြင်ထွက်ရှာမယ်ဆိုလို့ရှိရင်လည်းအန်ဒရယ်ကရှိတယ်ဝေကခံရမလားကြားကခံရမလားစသည်ဖြစ်ပေါ့ကိုချစ်ရတဲ့လူတွေကိုထားခဲ့ရတဲ့အန်ဒရယ်ကလည်းရှိသေးတယ်ဒါပေမဲ့ထန်နေလို့တော့မရဘူးအပြင်ထွက်ပြီးအစာရှာရတယ်အမဲလိုက်ရတယ်ဒီလိုအစာရှာအမဲလိုက်တဲ့ဖြစ်စဉ်ကိုဒိုပါမင်းကမောင်းနေတာဖြစ်တယ်အဲ့ဒီအချိန်မှာသားကောင်တစ်ကောင်ရလိုက်တဲ့ဆိုပါစို့လူကပျော်ပြီးဒိုပါမင်းတက်လာတယ်ဒါပေမဲ့ဒီဒိုပါမင်းဟာ out level တစ်ခုကိုပြန်ဆင်းမှရမယ်မဆင်းဘူးဆိုလို့ရှိရင်ဒီလူသားဟာအစာဆက်ရှာမှာမဟုတ်တော့ဘူးကလေးမွေးပြီးနောက်စိတ်တကြမှုတွေခံစားရတယ်ဆိုတာဒါမျိုးပါပဲ baseline ဒိုပါမင်းကျသွားလို့ဖြစ်တာပါတချို့တွေကတော့ဒိုပါမင်းထွက်စေတဲ့ဆေးတစ်ခုခုဒါမှမဟုတ်လှုပ်ဆောင်မှုတစ်ခုခုကိုလှုပ်လိုက်ရင် baseline level ပြန်တက်လာမယ်ထင်မြင်ချက်အမှားနဲ့ဆေးတစ်ခုခုဒါမှမဟုတ်လှုပ်ဆောင်မှုတစ်ခုခုကိုဆက်တိုက်လှုပ်တတ်ကြပါတယ်အဲ့ဒါကိုဆွဲတယ်လို့ခေါ်ပါတယ်ဒီနည်းဟာရခင် peak ကိုမရောက်စေတဲ့အပြင် baseline level ကိုတော့နှိမ့်သက်နှိမ့်လာစေမှာပါပိုလွယ်အောင်ပြောရရင်ရခင်ကစိတ်ကြည်နမှု level မျိုးမရတော့ပါဘူးဆွဲလန်းခြင်းဆိုတာကိုယ့်ကိုဂျင်းနဲ့နှစ်သိမ့်မှုဖြစ်စေတဲ့အရာတွေကိုကျင်းတဲ့ကျင်းအောင်လှုပ်ဆောင်ခြင်းပါပဲဥပမာဗီဒီယိုဂိမ်းဆွဲသူဆိုပါစို့ဖြစ်လိရှိတာကသူဟာစိတ်လှုပ်ရှားမှုနဲ့ဒိုပါမင်းထွက်ရှိမှုကိုဂိမ်းစောခြင်းကနေသာရတဲ့အထိဖြစ်လာမယ်အခြား activity တွေလုပ်ရင်စိတ်လှုပ်ရှားမှုမရှိတော့ဘူးဒိုပါမင်းမထွက်တော့ဘူးပေါ့နော်နောက်တော့အကြောင်းဆောင်စိတ်ဝင်စားမှုနည်းလာမယ် relationship တွေကိုစိတ်ဝင်စားမှုနည်းလာမယ်စသဖြင့်ပေါ့နောက်တစ်ခုပိုအတွေ့အများတာကဒိုပါမင်းထွက်စေတဲ့အရာတွေကိုအများကြီးလှုပ်လိုက်တာပါဥပမာကိုကတနင်္လာကနေတောက်ကြနေအထိရုံဖွင့်ရက်တွေမှာအလုပ်လုပ်တယ်အဲ့ဒီအတွင်းမှာလေ့ကျင့်ခန်းလဲလုပ်တယ်စနေတနင်္ဂနွေရုံပိတ်ရက်ရောက်မှပဲအယ်ကိုဟောလေးပါလေးသုံးတယ်အလုံးစုံရှိမှတစ်ပတ်ကို2ရက်ပဲပေါ့နော်အလုပ်ကိုအပြစ်လုပ်နားရင်လဲကောင်းနားတဲ့ work hard play hard style ပေါ့ဒါပေမဲ့အဲ့ဒီလူကပဲအလုပ်လုပ်ရက်တွေမှာဒိုပါမင်းထွက်စေတဲ့အစာတွေစားပြီးဒိုပါမင်းတွေအများကြီးထွက်အောင်လုပ်တာမျိုးဖြစ်တတ်တယ်ပြဿနာကဒိုပါမင်းက activity တစ်ခုတည်းကနေမဟုတ်ပဲ activity အားလုံးကနေထွက်နေတာပါဒါကြောင့်တစ်ပတ်မှာ2ကြိမ်လောက်ပဲတောက်စားတာပါပြောလို့မရပါဘူးဒိုပါမင်းကို peak ရောက်လိုက် baseline ရောက်လိုက်ဖြစ်နေတဲ့ chemical function တစ်ခုအဖြစ်မြင်ရင်နှစ်အနည်းငယ်လောက် work hard play hard လုပ်ပြီးနောက်မှာငါခြေကုန်လက်ပန်းကျနေတယ်လို့ခံစားနေရတယ်ငါအရင်ကလောက် energy တွေမရတော့ဘူးပြောနေတာတွေကမဆန်းဘူးဆိုရမှာပါဒီနေရာမှာ energy ကျတယ်ဆိုတာအသက်ကြီးခြင်းနဲ့ဆိုင်နေဆိုပေမဲ့အခုဖြစ်ရမှာတော့ဒိုပါမင်းကိုအားကုန်ထွက်စေခဲ့တာကြောင့် baseline level တဖြည်းဖြည်းကျဆင်းလာတဲ့ပြဿနာပါဒါဟာကိုကြိုက်နေတဲ့ activity တွေကိုမလုပ်သင့်ဘူးပြောတာမဟုတ်ပါဘူးအဓိကအချက်က peak နဲ့ baseline အကြားကဆက်နွယ်မှုနဲ့အချင်းချင်းအပြန်အလှန်ဘယ်လိုလွှမ်းမိုးတယ်လဲဆိုတာကိုနားလည်ဖို့ပါဒါဆိုရင်ဒိုပါမင်းထွက်စေတဲ့ activity တွေကိုကျန်းမာရေးနဲ့ကိုက်ညီပြီးကိုယ့်အတွက်လည်းအကျိုးရှိတယ်ဖြစ်အောင်ဘယ်လိုလုပ်ကြမလဲတော့ချက်ကတော့ဒိုပါမင်းကိုကြိုးကြားထွက်စေခြင်းပါဒါဟာလောင်းကစားတွေကိုကျွန်တော်တို့ဆွဲရတဲ့အကြောင်းရင်းပါပဲခြုံကြည့်လိုက်ရင်ဒန်စားတာပိုများတယ်ဆိုပေမဲ့ကြိုးကြားမှာရလာတတ်တဲ့အနံကလေးတွေကြောင့်လောင်းကစားကိုဆွဲကြပါတယ်ဒိုပါမင်းနဲ့ပတ်သက်ရင်လည်းဒီ model ကိုအတူယူသင့်ပါတယ်ဥပမာကိုကလေ့ကျင့်ခန်းလုပ်ရတာကိုကြိုက်တယ်ဆိုပါစို့ဒါကိုမှလေ့ကျင့်ခန်းလုပ်ရတာပိုပြီးကောင်းအောင်ဆိုပြီး coffee တစ်ခွက်ဒါမှမဟုတ် pre-workout energy drinks တစ်ခုခုတောက်လိုက်မယ်ဒါမှမဟုတ်ရင်လည်းကိုအကြိုက်ဆုံး music တစ်ခုခုကိုနားထောင်မယ်ပြီးမှ gym ဆော့မယ်တပြန်တဲ့ထဲမှာ music လည်းနားထောင်မယ်ဒီလိုလုပ်တာကိုကောင်းတယ်လို့ပြောချင်ပြောလိမ့်မယ်ဒါပေမဲ့တကယ်တမ်းတွေးကြည့်ရင်ဒါဟာဒိုပါမင်းထွက်စေတဲ့ activity တွေကိုအလွှာတွေထက်လိုက်တယ်လို့အများကြီးထက်လိုက်တာဖြစ်တယ်နောက်အခောက်တွေမှာအခုရခဲ့တဲ့ pleasure မျိုးပြန်ရဖို့လိုအပ်တဲ့အခြေအနေတွေကိုပိုများနေအောင်လုပ်နေတာဖြစ်တယ်ကောင်းပါပြီနောက်ထပ်အခြေအနေတစ်ခုကိုပြောကြအောင်စို့ဒီအခြေအနေမှာတော့ကိုဟာအထက်ကပြောခဲ့တဲ့ဒိုပါမင်းထွက်စေတဲ့အခြားအပူ activity တွေကိုမလုပ်ဘူးဒိုပါမင်းကိုတိုးစေတဲ့အရာတွေကိုမျှဝဲသုံးစွဲခြင်းလည်းမရှိဘူးလေ့ကျင့်ခန်းဆိုရင်လေ့ကျင့်ခန်းတက်ပဲလုပ်တယ်ဆိုလိုတာကဒိုပါမင်းတက်ဖို့အပြင်ကအရင်းမြစ်တွေကိုမမျှော်လင့်ဘူးအဓိကအချက်ကဒါပါပဲကိုကကျောင်းမှာအလုပ်မှာလေ့ကျင့်ခန်းလုပ်ရမှာ relationship မှာစတာတွေမှာကိုယ့်ရဲ့ motivation ကိုထိန်းထားလို့ရင်တော့ဒိုပါမင်းအထွတ်အထိပ်ရောက်တဲ့ peaks တွေကိုမကြာခဏမဖြစ်စေဖို့သတိပြုသင့်ပါတယ်လက်တွေ့အသုံးချလို့ရနိုင်မယ့်နည်းလမ်းတစ်ခုကတော့ကောင်းပန်းလှန်ပြီးဆုံးဖြတ်ခြင်းမှာကောင်းကြရင် gym ဆော့ရင် music ပါနားထောင်မယ်ပန်းကြရင်တော့လေ့ကျင့်ခန်းတက်ပဲလုပ်မယ်စသည်ဖြစ်ပေါ့ဒီလိုလုပ်တာဟာကိုယ့်ရဲ့တိုးတက်မှုကိုတက်မဲ့အားပြောသွားအောင်လုပ်တဲ့လုပ်ရက်ပဲလို့ပြောချင်ပြောကြလိမ့်မယ်တကယ်တမ်းမှာဒါဟာကိုယ့်ရဲ့ရေတူရေရှည်နှစ်ဖြားအကျိုးအတွက်လုပ်တာသာဖြစ်ပါတယ်ဒါပြီးရင်တော့ dopamine baseline level လည်းတက်ရမယ်ကြာလဲထိန်းနိုင်စေမယ့်နည်းလမ်းတစ်ခုကိုပြောကြရအောင်
ရေအေးနဲ့ထိတွေ့ခြင်း cold water exposure နည်းပါဒါပေမဲ့ရေအပူချိန်က 4.44 degree Celsius ဆိုရင်ရေအေး shock ရတတ်တာကိုသတိပြုပါတည်နိုင်တယ်လို့ပြောပါတယ်ရေအပူချိန်ဘယ်လောက်ထားရမယ်ဆိုတာကရေအေးထိတွေ့ခြင်းနဲ့ပတ်သက်ပြီးဘယ်လောက်ထိကျက်လာရလဲဘယ်လောက်ထိရင်းနှီးကျွမ်းဝင်မှုရှိလဲဆိုတဲ့အပေါ်မှာမူတည်ပါလိမ့်မယ်စမ်းသပ်မှုတစ်ခုမှာလူငယ်တစုကို32 degree Celsius 20 degree Celsius နဲ့14 degree Celsius အပူချိန်ရှိတဲ့ရေအေးတွေနဲ့ထိတွေ့စေခဲ့ပါတယ်တွေ့ရှိချက်ကရေအေးနဲ့ထိတွေ့ခြင်းပဲ adrenaline တွေ noradrenaline တွေအများကြီးတက်လာတယ်ဆိုပါတယ် adrenaline ဆိုတာက energy ကိုအဓိကမောင်းနှင်သူပါမိမိခန္ဓာကိုယ်နဲ့အုံနောက်မှာ adrenaline နည်းနည်းမှမရှိရင်ကျွန်တော်တို့ဘာဆိုဘာမှလွတ်လို့မရပါဘူးရေအေးနဲ့ထိတွေ့ခြင်းဟာဒိုပါမင်းကိုလည်းပုံမှန် baseline level ထက် 2.5 ဆပိုထွက်စေပါတယ်ဒါပေမဲ့သူက chocolate စားတော့ငါလိုမျိုးတက်ပြီးတာနဲ့တန်းကြတာမျိုးမဟုတ်ပါဘူး baseline level ထိပြန်ကြဖို့ကို3နာရီကြာပါတယ်ဒီချက်ရမှာတစ်ခုကယခုစမ်းသက်ချက်မှာရေအေးနဲ့ထိတွေ့မှုကိုတနာရီကြာလုပ်ခဲ့ရတယ်ဆိုတာကိုပါဘေးမှာလည်းသူတို့ကိုစောင့်ကြည့်ပေးမဲ့သူတွေရှိနေခဲ့ပါတယ်ဒါကြောင့်သူတို့လိုလိုက်လုပ်မယ်ဆိုလို့ရှိရင်အထူးသတိနဲ့လုပ်ဖို့ရဲ့ဘေးနားမှာနားလေတက်ကြမ်းသူရှိရင်ပိုဆင်ပြေမယ်ဆိုတာပြောပြစီဒါပြီးရင်မေးစရာရှိလာတာကရေအေးနဲ့ထိတွေ့ခြင်းကိုဘယ်လောက်အကြာမှဘယ်နှခါလုပ်ရမလဲဆိုတာပါတချို့ကနေ့တိုင်းလုပ်ပါတယ်တချို့ကတစ်ပတ်ကို3ချိန်လုပ်တယ်မနက်ပိုင်းမှာလုပ်ရင်ပိုကောင်းနိုင်ပါတယ်သူလည်းပဲအပူချိန်တစ်ခုမှာကိုကတက်တောင့်တက်တာဖြစ်နေပြီဆိုရင်အရင်လိုဒိုပါမင်းထွက်ရှိမှုကိုရစေတော့မှာမဟုတ်ပါဘူးဒါပေမဲ့ငွေကြေးကုန်ကြသက်တာစီးဝါအကူလည်းမလိုတာကြောင့်စမ်းသပ်လုပ်ခြင်းသတိထားပြီးလုပ်ဖို့ပြောပြစီအခုတော့ reward ဆုလက်ရခြင်းရဲ့ခေါင်းကျိုးနဲ့စိုးကျိုးအမြင်တွေကိုပြောကြအောင်ဆိုအလို့စူးစားတယ်ဆိုတာခက်ပါတယ်လူတော်တော်များများကစူးစားအလုပ်လုပ်ရတာကိုမကြိုက်ပါဘူးတချို့ကြိုက်နှစ်သက်သူရှိနိုင်ပေမဲ့အများစုကတော့အဆုံးသက်ဆုလက်အတွက်ပဲစူးစားတာပါဒိုပါမင်းဟာကျွန်တော်တို့ရဲ့အချိန်ပေါ်အမြင်ကိုလွှမ်းမိုးပါတယ်အဆုံးသက်မှာရမယ့် reward အတွက်ပဲစူးစားလုပ်တဲ့ခါမှာဒိုပါမင်းဟာအချိန်ကိုဆွဲဆန့်တယ်လို့မြင်စေပြီးအဆိုပါအလုပ်ကိုပုံမခက်တဲ့အောင်ဖြစ်စေပါတယ်စမ်းသပ်မှုတစ်ခုမှဆိုရင်မူဂျူကလေးတွေကိုပုံဆွဲစေပါတယ်ကလေးတွေဆိုတာတဘာဝကိုကပုံဆွဲခြင်းပြီးသားပါဒါကိုလေ့လာသူတွေကပုံဆွဲတဲ့အတွက်ဆိုပြီးဆုချတာတွေလုပ်ပါတယ်သူတို့ပေးတဲ့ဆုလက်ကရွှေကြယ်လေးတွေပါနောက်တစ်ခေါက်မှာတော့ရွှေကြယ်လေးတွေကိုမပေးတော့ပဲပုံကြီးပဲဆွဲခန့်ပါတယ်သူတို့တွေးလိုက်ရတာကကလေးတွေဟာအရင်လိုမဟုတ်တော့ပဲကိုယ့်ဘာသာကိုပုံဆွဲခြင်းစိတ်တွေနဲသွားတာပါကျွန်တော်တို့ဟာအလုပ်တစ်ခုတည်းကို reward ပေးတဲ့အခါမှာအဆိုပါ reward ကိုဖြစ်စေတဲ့အလုပ်မှာပျော်ရွှင်မှုနဲသွားတယ်လို့ဆိုပါတယ်အလုပ်ကိုပျော်လို့လုပ်တာမဟုတ်ပဲနဲ့ဆုလက် reward အတွက်လုပ်တယ်ဖြစ်သွားတယ်ဒါဟာ reward မှန်သမျှမကောင်းဘူးပြောတာတော့မဟုတ်ဘူးဒိုပါမင်းဟာကျွန်တော်တို့ရဲ့အချိန်ပေါ်အမြင်ကိုထိန်းချုပ်တဲ့ကြောင်းနားလည်ဖို့လဲအရေးကြီးတယ်လို့ပြောချင်တာပါ reward ကနောက်မှသာလာတာဖြစ်လို့ကြားထဲမှာအလုပ်လုပ်နေစဉ်မှာအလုပ်ပေါ်ခြေနဲ့နှစ်သိမ့်မှုတွေပိုပြီးနဲလာပါတယ်ဒါဟာ growth mindset theory နဲ့တော့ဖြောင်ကြီးဆန့်ကျင်နေပါတယ် growth mindset ဆိုတာကငါပိုကောင်းဖို့ကြိုးစားနေတယ်ငါအဲ့ဒီကိုမရောက်သေးဘူးဒါပေမဲ့ကြိုးစားနေရတာကိုကအဆုံးသက်ပန်းတိုင်ပဲလို့စိတ်ထဲမှာမှတ်ထားတာပါဒီလိုစိတ်ထားအလွန်အားကောင်းတဲ့စွမ်းဆောင်ရည်ကိုရရှိစေတယ်လို့ဆိုပါတယ်ကျွန်တော်တို့အားလုံးဒီ mindset ကိုလေ့ကျင့်မွေးမြူလို့ရပါတယ်အဲ့ဒါကတော့ပြင်ပအရင်မြင့်ကနေမဟုတ်ပဲကြိုးစားအားထုတ်မှုဒါမှမဟုတ်လှုပ်ဆောင်ခြင်းတက်ကနေ reward ယူတတ်ဖို့တင်ယူခြင်းမှာခုလိုအားထုတ်ရတာကောင်းတယ်ဂျင်းနဲ့ဆရာကောင်းလိုက်တာစသဖြင့်ပြောရပါမယ်အကယ်၍ကြိုးစားအားထုတ်နေခြင်းကနေဒိုပါမင်းကိုရအောင်ယူတတ်ရင်ဒိုပါမင်းဆိုတာမျိုးကကိုယ့်ရဲ့ကိုယ်စွမ်းအင်စိတ်စွမ်းအင်နဲ့အာယုံစုစိုက်တဲ့စွမ်းတို့ကိုတိုးတက်စေနိုင်တဲ့အစွမ်းသက်တွေရှိပါတယ်ဒါဟာမရေမရာပြောနေတာမဟုတ်ပါဘူးလူသားတွေရဲ့စိတ်ထဲမှာနှစ်ထောင်တောင်းချီရှိနေပြီးတဲ့ system အကြောင်းကိုပြောနေတာဖြစ်ပါတယ်နောက်တစ်ခုကဖွန်စကားတွေအကြောင်းပြောကြရအောင်ဖွန်စကားကြည့်တာမကြည့်တာကိုဝေဖန်ဖို့မဟုတ်ပါဘူးဒါပေမဲ့ပြောခဲ့ပြီးသလိုပဲဒိုပါမင်းအများကြီးစောင့်တက်သွားစေတဲ့ activity တိုင်းဟာနောက်အခါတွေမှာအရင်က level လောက်ပြန်ရဖို့ခက်ပါတယ်ဒါကြောင့်ဖွန်စကားဆွဲနေသူဟာလက်တွေ့ချရမှာအခက်ခဲကြုံရနိုင်ပါတယ်ဒါဆိုရင်ဒိုပါမင်းထွက်စေခြင်းနဲ့ဆေးတွေတော့မသုံးချင်ဘူးဆိုခဲ့ရင်ဂရီပါပဲ velvet bean လို့ခေါ်တဲ့ခွေးလေးယာစီရှိပါတယ်ခွေးလေးယာစီမှာဒိုပါမင်းရဲ့ရှေ့ပြေးဖြစ်တဲ့ L-dopa ဓာတ်ပါဝင်ပါတယ်ဆိုလိုတာကတော့ခွေးလေးယာစီကိုစားရင်ဒိုပါမင်းတွေအများကြီးထွက်ပါမယ်ခွေးလေးယာစိတ်ဟာအသက်ကြီးသူတွေမှာဖြစ်တတ်တဲ့ပါကင်ဆန်ရောဂါလက္ခဏာတွေကိုလျော့နှဲစေနိုင်ပါတယ်
အမျိုးသားတွေအတွက်ဆိုရင်တော့တုပ်ပိုးအရေးအတွက်တုပ်ပိုးအရေးအချင်းနဲ့တုပ်ပိုးကောင်တွေရဲ့လှုပ်ရှားနိုင်စွမ်းကိုလည်းတိုးတက်စေပါတယ်ဒါကြောင့်ကလေးရဖို့ကြိုးစားနေတယ်ဆေးလည်းမသုံးချင်ဘူးဆိုသူတွေအတွက်ခွေးလေးရဆေးဟာရွေးချယ်စရာတစ်ခုပါပဲဒါပေမဲ့အထက်မှာခဏပြောခဲ့ပြီးသလိုပဲဒိုပါမင်းအများကြီးထွက်ပြီးသွားရင် baseline level ပြန်ကျသွားမယ်ဆိုတာတော့ထပ်ပြောပြရစီနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ရဲ့အပြုအမူတွေနဲ့လူမှုဆက်ဆံရေးတွေအကြောင်းပြောကြရအောင်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေချစ်ရသူတွေနဲ့ရင်းနှီးတဲ့ဆက်ဆံရေးထားရှိခြင်းဟာအောက်ဆီတိုစင်ကိုထွက်စေပါတယ်အောက်ဆီတိုစင်ကိုအချစ်ဟော်မုန်းလို့ခေါ်ကြပြီးအချင်းချင်းအကြားယုံကြည်မှုတန်ရောစင်နဲ့စာနာနားလည်ပေးတတ်မှုတို့ကိုတိုးပွားစေပါတယ်။အောက်ဆီတိုစင်ထွက်ရှိခြင်းဟာဒိုပါမင်ထွက်စေတဲ့လမ်းကြောင်းကိုနှိုးဆွပေးရမှာအဓိကကျပါတယ်။ဒါကြောင့်မို့လို့အရေးအသေးပြည့်ပြီးကျန်းမာတဲ့လူမှုဆက်ဆံရေးကောင်းလေးတွေပြိုးထောင်ကျင့်သုံးရင်အကျိုးများပါလိမ့်မယ်ဆိုတာပြောရင်းနဲ့ယခုဗီဒီယိုကိုအဆုံးသတ်လိုက်ပါတယ်။ယခုဗီဒီယိုလေးဟာမိတ်ဆွေတို့အတွက်အကျိုးတစုံတရာရှိခဲ့မယ်ဆိုရင် B+ Facebook page နဲ့ YouTube channel လေးကို like and subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ